အဲ့ဒါတရဏဂုံကိုလုံးထုံနေဆိုတာနေ့စဉ်မပြတ်ရဘူးတဲ့တနေ့ပြတ်သွားရင်အဲ့ဒါလွတ်သွားတာပဲတဲ့မပြတ်အောင်ရွတ်တဲ့အဲ့တော့မင်းဘလောက်ရွတ်လဲဆိုတော့ဘလောက်မှန်းတော့မသိဘူးတောက်လျှောက်ရွတ်တာပဲလို့ဆိုတော့ကဲကွာတဲ့မင်းစာကြောင်းတဲ့နေရတာနဲ့စာကြက်ရအောင်မှနဲ့ဆိုရင်တော့မင်းမနေ့ကို45ကောက်ညနေကိုအိတ်ခါနီးကို45ကောက်ကိုရွတ်တဲ့အဲ့ဒီလိုရွတ်သွားလို့ရှိရင်မင်းရဲ့ခန္ဓာကိုယ်မှာတရဏဂုံတွေပြည့်လာရင်မင်းစာမေးပွဲတွေလည်းအောင်မယ်စာကြက်သမျှလည်းရမယ်အကျိုးပေးထက်တန်မယ်တဲ့ဆိုတော့အဲ့ဒီမှာအာရပါရရွတ်တာအဲ့ဒီကလေးကအတန်းတိုင်းမှာဘုံပထမဒုတိယတတိယရေပဲရခဲ့တာအဲ့ဒီတော့တရဏဂုံရဲ့ဂုံကျေးဇူးကြောင့်ဆရာကရှေ့ရနေပြီးကြောက်တမုံမှာရေးသွားတဲ့ဟာကိုနောက်ကနေထိုင်ပြီးတောက်လျှောက်ကြက်တာတစ်ခေါက်ဖတ်လိုက်ဆရာလည်းဖြက်ပြီးသွားရောဘုံလည်းအလွတ်ရသွားပြီဘုံစာအုပ်ထဲမှာစာမကြည့်ဘူးတခါတည်းတနေ့စာအဲ့ဒီလိုကြက်သွားအိမ်ကြရင်မကြက်ဘူးဆော့တာပဲအဲ့တော့မိဘတွေကမယုံလို့မကြက်ပြီးဗလားကြက်ပြီးပြီအကြက်ပြီးပြီဆိုရင်ငါစာအုပ်ပြတန်းဆိုစာအုပ်ထဲမရှိဘူးအဲ့ဒါနဲ့ရိုက်မယ်နဲ့မယ်လို့မရိုက်နဲ့နော်ကျွန်တော်တရဏဂုံရွတ်ထားတာရိုက်ခြင်းအမေတို့ဖေတို့ထိခိုက်လိမ့်မယ်ဆိုတော့ဟိုကလည်းမရိုက်ရတော့ကဲဒါဆိုရင်နဲ့သွားတယ်မင်းတငယ်ချင်းတယောက်သွားခေါ်တယ်ခေါ်ပြီးစာအုပ်တွေယူလာပြီးတငယ်ချင်းစာအုပ်ထဲမှာရှိသမျှကိုကဲဘယ်အရွက်ကနေမေးမလဲကြိုက်တာမေးသူမေးလိုက်ခြင်းဘုံအကုန်အလွတ်ရွတ်ပြနိုင်အဲ့ဒီတော့မှမိဘတွေကသိပြီးတော့မင်းအဲ့လိုတော့မလုပ်ပါနဲ့ကွာစာမွေးဝဲနာနီးရင်ပြန်ပြီးတော့ဟလာကြက်ဖို့အတွက်တော့ရေးပါဒါကြောင့်သင်္ချာတွေဆိုရင်လဲဆရာတွေကရှေ့ကနေပြီးရေးသွားပြီးတော့တွက်ပြသွားရင်တခါမှတ်ထားပြီးနောက်အဲ့ဒီလိုပု္ပ္ပံမျိုးပြောလိုက်ခြင်းဘုံတထိုင်နဲ့အလွတ်တွက်လိုက်တာတခါတည်းအဖြေထွက်အောင်ပြောနိုင်တယ်အဲ့ဒါတွေကိုဆရာတော်ဘုရားကြီးကဘာပြောလဲဆိုတော့အဲ့ဒါမောင်မြစိန်နဲ့မင်းသားဟာအဲ့ဒီတရဏဂုံအကျိုးပေးနေပြီတဲ့အခုအရွယ်တွေကကွာတဲ့မန္တလေးပို့ပြီးငါတခါတည်းစာပေပညာသင်ကြားရင်ဘိဓကသုံးပုံတောင်အာကုံဆောင်မလားမသိဘူးငါပေးသမ်းမှာကွာတဲ့ဖေကတော့သူ့အမေကိုမေးတဲ့တပြည့်တော့ပြောလို့မရဘူးတဲ့အဲ့ဒါနဲ့မေးခေါ်လဲမေးလဲမေးရောမဖြစ်သေးဘူးဖေရတဲ့နော်တော်ကြမြဲရင်မြဲမမြဲပဲနဲ့တိုးလိုတန်းလန်းနဲ့ထွက်လာရင်နော်လူပေါင်းလောကရဲ့အတန်းပညာမတတ်ရင်ဘာမှလှုပ်ရှားလို့မရဘူးဘုန်းကြီးလူတွေဆိုပြီးအပြစ်ပဲခံနေရမယ်တဲ့